လုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော်ကမိတ်ဆွေတို့ရဲ့ left energy အခြေအနေကို reading လုပ်ပြီးသွားမှာဖြစ်ပါတယ်အဲ့အတွက်ကြောင့်မလို့မိတ်ဆွေတို့ရဲ့အချစ်အကြောင်းကိုစိတ်ဝင်စားရဆိုရင်ကျွန်တော်တို့ဒီ reading လေးကိုဆက်ကြည့်လိုက်အောင်အဲ့တော့ပထမဆုံးတော့ကျွန်တော်ကတ်တွေကို shuffle လုပ်ပါမယ်ကတ်တွေကို shuffle လုပ်မယ်ပြီးရင်ကျွန်တော်လိုချင်တဲ့တကတ်ကိုချိုးလိုက်ပါဒီကတ်အမျိုးအစားကြပါတယ်အဲ့တော့ဒီကတ်အမျိုးအစားနဲ့ပတ်သက်လို့ပြောရမယ်ဆိုရင်မိတ်ဆွေရဲ့ left energy အနေနဲ့အခုကာလမှာမကြားကျင်တာတွေမမြင်ကျင်တာတွေကိုမြင်တွေ့နေရတယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်အဝေးရသတင်းတွေအဓိကကတော့သတင်းကောင်းမှုတဲ့အရာတွေပေါ့အဲ့ဒီအရာမျိုးတွေလည်းမိတ်ဆွေစီကိုဓာတ်ရဲတော်၎င်းတွေ့ဓာတ်ရဲတော်၎င်းတွေ့ဝရွေတော်၎င်းရောက်ရှိနေတယ်ဆိုပြီးတော့အဓိပ္ပာယ်ရပါတယ်အဲ့တော့ခြုံငုံသုံးသပ်ရမယ်ဆိုရင်မိတ်ဆွေအနေနဲ့က left energy ကပြောရမယ်ဆိုရင်ခုရက်ဟာလုံးဝကိုအဆင်မပြေတဲ့အခြေအနေမျိုးကိုရောက်ရှိနေပါတယ်ကိုယ့်ရဲ့ relationship နဲ့ပတ်သက်လို့အမြင်ကျင်တာတွေမကြားကျင်တာတွေကိုစတိုက်ကြားနေရတယ်ဆိုပြီးတော့အတိတ်ပဲရပါတယ်အဲ့တော့ဒီကုန်းကျုံအနေနဲ့ကျွန်တော်အနေနဲ့ပြောချင်တာကတော့အခုရဲ့အပိုင်းခြားအတွင်းမှာ relationship နဲ့ပတ်သက်လို့တည်တည်ချာချာလေးတတိထားလောက်ကင်ဆုံးဖြတ်ပါလို့ကျွန်တော်အနေနဲ့အကြံပြုရင်းနဲ့ပဲဒီ reading လေးကိုညီကုန်းချုပ်လိုက်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်